มาดีอะมาดีอะอ๋อสร้างใจต่อผู้ตาสารันด้วยเยอะมาดีอะสรุปเนาะมาดีอะไรก็รออมยายบาเบอดีกไอเทมมาจิจิมามามาดีอะตะคูโลပြောอ่ะมั้ยสรุปสรุปเนาะดีเมนดาบ่เนาะอกูเลีกยางกงอ่ะผิดเตตูอ่ะยางกงอ่ะหนีพี่รอญมารุแมนเดลีอ่ะโปรเทคชั่นโกตูลาพี่รออเปมันขันพี่รอย้ายไปเกเรญมารุยงจีเกเรญมาเยสคริปต์บ่เนาะปฐมาอุซงญมายีเรญมาเยปฐมาอุซงสคริปต์โกตูผัดจี้พี่รอดีสารันด้วยโหตูแมนเดลีที่ลาพี่รอခက်ခက်ခဲခဲနဲ့လာပြီးတော့ရိုက်ပေးခဲ့တယ်အဲ့ဒါကတော့ညီမတို့စမ်းကြက်တော့ဖူးစာဇလန်းတွဲမှာတော့တကယ်အကြီးဆုံးအမှတ်တရတစ်ခုလို့ပြောလို့ရပါတယ်အခုဆိုလို့ရှိရင်ညီမတို့ဒီဇလန်းကလည်းအပိုင်း12ထိပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့အဲ့ထဲမှာအမှတ်တရတွေပါတယ်ရှိလဲဆိုရင်တခြားဒီညီမတို့စမ်းကြက်တော့ဖူးစာညီမတို့၃ယောက်ထဲနေမဟုတ်ဘူးပေါ့နော်နောက်ထပ်ပါဝင်တဲ့ဒီညီမလေးကျယ်စင်သွန်းတို့နောက်ပြီးလို့ရှိရင် and square နွေ April line နောက်ပြီးလို့ရှိရင်သူတွေရှိသေးတယ်မတို့ပီကာဆိုတို့ကိုဟင်းထောင်သီဟအောင်တို့အပြီးလို့ရှိရင်အဲဒီဂျူလီပေါ့နော်ညီမတို့ဒီသူတို့ဆိုလို့ရှင်လဲညီမတို့သူတို့နဲ့အတူတူစုံတွေ့ခဲ့ရတယ်ဒီဇလန်ထဲမှာနေဟိုနေရောညရောပေါ့နော်သူတို့နဲ့နေတိုင်းတွေ့ခဲ့ရတယ်ဟိုမောင်နှမတွေလို့ဖြစ်သွားခဲ့တယ်အဲ့ထဲမှာဟိုကိုမင်းစနေစုတဲ့အခိုက်အတန့်တွေလည်းအများကြီးရှိရပါတော့ညီမတို့တလွဲတွေလောက်တော့သူစုရာတွေလည်းရှိရပါ့အဲ့တော့အဲ့လိုမျိုးလေးတွေကတော့နောက်ဆုံးဒီဇလန်ဒီအွန်ကိုရင်ပြနေတဲ့အချိန်မှာဆိုရင်တော့ဒါလေးတွေကရည်စရာအမှတ်တရလေးနဲ့ပြောစရာလေးတွေဖြစ်သွားတာပါပဲအမှတ်တရစုရာဆိုတာလွဲနေအောင်စုမရပါဘော့နော်သူတို့ကဇလန်ဇလန်ပုံစံမျိုးမဟုတ်ဘဲနဲ့အရန်ပျော်ကြတော့ဒီဇလန်အရန်ပျော်နေတော့အဲ့မှာပျော်ပျော်ရွှင်ရွှင်နဲ့ဒီဇလန်ကြီးတစ်ခုလုံးရိုက်နေဆိုတော့ကြတော့အပျော်လွန်ပြီးတော့အလောက်ကမလောက်တော့တဲ့မှာဟိုသွားလိုက်ဒီသွားလိုက်ဟိုစားလိုက်ပြန်အဲ့အလောက်ကမပြီးတော့အဲ့ဆိုတော့စုရတာပေါ့မစုရင်ပဲပြီးမလဲအခုတော့သူတို့ပြောသလိုပဲပျော်စရာမတ်တရလို့သူတို့ကတော့ပြောတာပေါ့နော်စုတော့ကတော့အဲ့ပုံမဟုတ်ပါဘူးရောင်းသားထိန်းရမလို့လိမ့်ပါရဲ့အရင်လိမ့်ပါပါရဲ့ရောင်းသားထိန်းရမလို့ဒါပေမဲ့တခါတလေအဲ production က production ကလူတွေနဲ့ဆိုင်ကင်းထဲထွက်သွားရင်ပေါ်မလာတော့ဘာလို့ပဲရှိရဒီနေ့ shooting off ဆိုလို့ရှိရင်အဲ့ဒါမရှိတော့တကယ်တော့အဲ့ဒီထွက်သွားတဲ့အကြောင်းကြီးကဘာလဲဆိုတော့ကျွန်တော်ကသူကဝက်သားတို့လိုစားရင်မကြိုက်ဘူးအဲ့တော့ကျွန်တော်ကလေကျွန်တော်ကိုဂျိုလေးပေါ့နော်ကျွန်တော်နဲ့ကိုဂျိုလေးနဲ့အတူတူဝက်သားတို့ခိုးခိုးပြီးတော့ထွက်သွားစားအဲ့ဒါကျွန်တော်ရဲ့အမှတ်တရပဲဒါမန္တလေးမှာဒါအခုစုံတော့ပေါ့နော်ကိုကြီးမကျွေးကျင်တာဖြစ်မယ်သီလားမကျွေးကျင်တာဖြစ်မယ်ခိုးစားတော့မဟုတ်ဘူးအဲ့ဒါမကျွေးကျင်တာနှောက်သက်သွားပြီးတော့မကျွေးကျင်လို့စားရနေတာဒါကတော့ဒီဝက်သားထုတ်ထုတ်ပြဿနာတော့စမ်းကြက်တော့ဖူးစာရဲ့အကြီးမားဆုံးအမှတ်တရပါပဲအမှတ်တရပဲကျွန်တော်မှစားကြည့်လို့တည်ရမလားမနက်ခင်းရှူတင်ထွက်စားရတာအမှတ်တရပါပဲမနက်ခင်းရှူတင်လဲဒုတ်ထိုးဖြစ်ဖြစ်သွားတယ်မနက်ခင်းရှူတင်တော့မနက်စားလဲဒုတ်ထိုးนี่เลยจ้ะแลดุโทญณีจ้ะแลดุโทอะรู้สึกญาสาวมาซ้าเสียจริงอกูอ่ะดุโทไปมาซ้าจริงแต่จนเราว่าจ้ะซ้าจริงในเฉยมา2หยกหนีไปไอ้ลูกမျိုးไซเคิลนี้เนี่ยคู่ๆไปแล้วถั่วตัวซ้าอ่ะเราชูติ้งไปด้วยแล้วရှင်อ่ะซ้าနေจ้ะบ่เนาะวาตารุโลยั้นใจเลย challenge ซ่า10บัน challenge 6กาวมาเล่อีนี่เนี่ยกาวมาเล่อีนี่เนี่ยอกูเล่โหโหลจริงวาตารุโทเล่ลาปุ๊บพี่แล้วอกูเล่เนี่ย1500อัจฉิโกตั้นสีพี่แล้วอุยาลู1500เออ1500ဘလို့ခံစားရလဲဆိုအကိုဘယ်လိုပြောမလဲတခါမှမမြင်ဘူးလေအဲ့လိုမျိုးဗာလဲစော်နိုင်တဲ့ဟာတွေပါလေလေအဲ့လိုမျိုးအနိုင်ရတဲ့ဟာတခါမှမမြင်ဘူးဖန်နီတွေမှာဒီကောင်ကစော်ကြောက်ကောင်လေအဲ့လိုမျိုးသူ့မှာဒီကားလေးမှာပဲသူ့မှာလှုပ်ပိုင်ခွင့်ရှိတာဆိုလှုပ်ပေးထားလိုက်တယ်အဲ့လိုမျိုးသူလှုပ်စေရောဒါပေမဲ့ရည်ချင်တာစိတ်ထဲမှာဒီကောင်ချိန်တိုင်တော့ပြန်ပြီးတော့စော်နိုင်တာခံအောင်မှာပဲပေါ့ဒါပေမဲ့တကယ်လဲသူရိုက်တဲ့အချိန်မှာကြိုက်တာအရန်မိုက်တယ်လေအရန်မိုက်တော့ကျွန်တော်တို့ကိုယ်တိုင်ကပါဒေါသထွက်ရတယ်မုံဝလောက်တဲ့အထိကိုတရုတ်ဆောင်နိုင်တယ်ပေါ့နော်ဟိုအပြင်မှာသူ့အစဉ်ရိုက်နေတဲ့အချိန်မှာဆိုလို့ရင်ကျွန်တော်တို့တင်းတစ်ခုလုံးဆိုလို့ရင်တကယ်လုံးဝသူ့ကိုရေတိုက်လို့ပဲမြင်ပြီးတော့ဒေါသတွေထွက်တယ်မိအတွက်တနာတယ်အိုက်စိတ်တွေဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီဇကာကြည့်တဲ့အချိန်မှာလည်းကျွန်တော်ကဒီကျွန်တော်အနေနဲ့ကြည့်တဲ့ဟာပရိသတ်တယောက်အနေနဲ့ကြည့်တာဖြစ်တဲ့အတွက်ဒါကိုမစ္စနီရဲ့ရေတိုက်ကာရက်တာကအရန်ကိုကောင်းတယ်သူတော်တကယ်လုံနိုင်တယ်ဒီလိုလူမုံလေသူတော်ကဒါသူကာရက်တာကိုပြင်ပြအောင်တိုးဆောင်နေတယ်လို့ပြောလို့ရရပါတော့အဲ့အတွက်ကြောင့်မလို့ဒီကနေတခါရကိုယ်ကိုချီးကျူးပါတယ်လို့ချီးကျူးပါတယ်ကျွန်တော်အမှန်တရားတခုရှိတယ်ဒီအပိုင်း7မှာအဲ့ဒီစနိုးနဲ့ရန်ဖြစ်တဲ့အပိုင်းပေါ့ကန်ထည့်လိုက်တာဖနာကဘိုးရောရောက်သွားတယ်သိမှမိလားမမီးတင်းလို့ကန်တော့ဝေးလို့ရောက်ခေါင်းဘောတင်သွားမို့ဒီဒေါသထွက်ပြီးတော့လက်ကန်မဲ့အခန်းပါလေဟုတ်တယ်ဟုတ်တယ်ကောင်းဆိုကန်တယ်ဆောရေဘူးကိုရေဘူးကချင်းနဲ့တစ်ဖက်တောင်ကျွတ်ထွက်ပြီးတော့ဟိုးမိုးပေါ်ရောက်သွားလို့ security ကတက်ကောက်ပြီးရအဲ့ဒီ hotel အပေါက်ဝါကိုတိုက်ပြီးတော့ကောက်ပြီးရအာတက်ပြီးတော့မင်းတို့လည်းမိုးတွေရေတံမှုအပေါ်မြောက်သွားတယ်မတ်လို့တကယ်ဖနက်ကြီးပေါ်ရောက်သွားအဖနက်ကြီးကိုသွားယူပြီးရ
อันเราดิวน้องแกนทอดาทอดีกว่าทอดาทอดีแกมูบีเนี่ยเราด่าจุนอรูเนี่ยก็จะวิ่งหนีจีเนี่ยเลยจุนอเนี่ยมีเนี่ยวิ่งจีเนาะฮ่าตัววิตัววิลูกจุนอพนักจีลุงว่าเราตีไรเลยตัวเดชามันมีอะไรวะพี่รู้มาดิคนนั้นเรื่องอะไรพนักจีพนักจีอะไรอ่ะอ่ะผิวอีเดียมีว่าเราตีไรเดียเลยกูยิ่งชาเลยเรามาไม่ยากตีอ่ะเราพนักเรื่องว่าจุนอเรามาเดี๋ยวนะไปเลยก็ลงน้องสจุยดีเนี่ยไลฟ์วิวเราพูดยาดีอะไรเลยไม่ได้ยาวเลยอ่ารอตะแกกูทุซ่าเลยไม่ได้ยาวพนักจีบ้ามุ่งไปยาวพนักจีบ้ามุ่งไปยาวด่าอะไรอะไรเราไม่ได้ยาดีเนี่ยไม่ได้ยาเลยตะคู่ส่วนจีจีมามาเนาะไอ้ตะคู่ยากูยังเล่าได้เฉยยากเลยไม่ได้ยาไม่ได้ยาเด้จันทร์รู้ว่าดีโปรดักชั่นมากำลังจะลงเนี่ยใหญ่ดาวกำลังจะลงเนี่ยใหญ่ดาวพี่เดียวด้วยเดียวมามาลุ่มยาวเราเนี่ยเฉยมาลีชูชูเลยเฉยนายเราเนี่ยเฉยนายมาเดียวมามาลุ่มยาวพี่รอไปอยู่สิอ่ะวะเนาะกูย้ายหนีได้เฉยส่วนเลยตัวไปได้ตัวเตียวส่งไปได้ตัวเตียวส่งไปได้ตัวญาณตัวเยอาชินมาป่าไปมั้ยเราโหบักกันนี่อาชินไปมาเราอ่ะที่บักกันนี่เปลี่ยนมีเตียวส่งอะไรอปายนี่อายสิอ่ะสรอกถัดๆเล่ๆลงอะไรอปายเราเปล่าไม่ได้ถัดถัดกะเล่ๆโหเปลี่ยนๆย้ายอ่ะบ่ญาติมาม้าอู้ส่วนตองมาช็อตนี่อายเฉิงน่ะผิดแต่ด้วยญาติดีไดอะล็อกทุกคู่อ่ะมาม้าเห็นตองมาเว้ยอเนกสง6ขาหลอกတော့อเนกสงลงยาได้หมาลุษิยเนาะเอ้อ15ขา16ขา18ขา18ขาอายเว้ยไดอะล็อกทุกคู่อายลงยาได้อจ่อยอายลงยาได้อจ่อยอายลงยาได้ဒါတွေခက်ခဲရှိလဲဆိုတော့ကျွန်တော်အပိုင်း7နှစ်မှာပေါ့နော်မိကိုဖွင့်ပြောတဲ့အခါအဲ့ဖွင့်ပြောတဲ့အခါလေးပြန်ပြီးပြောပြခြင်းနဲ့အမှတ်တရရောပြီးတော့အခက်ခဲရောပေါ့နော်အမှတ်တရကကြတော့အဲ့အခန်းလေးကြိုက်တော့ဟာ location လေးကအရန်လဲမိုက်တယ်တကယ်ဟိုဒီဇက်ဝင်ကန်းနဲ့ဒါစီလျော်လို့ပြောမှာပေါ့နော် location ရှာပေးတဲ့ဒီ character comment စနေကိုကျေးဇူးများကြီးတင်ပါတယ်အပိုင်းစနစ်လေးမှာလည်းပြည်သက်ကြီးလည်းဒီစင်းလေးကိုကြည့်ရဲ့အချိန်မှာတကယ်ကိုမေနဲ့လင်းရံနဲ့ရဲ့ဘေးမှာထိုင်ကြည့်နေရတယ်လို့မျိုးအရန်လဲသဘောကျမယ်လို့ရှင်းတယ်နော်တို့တို့အရန်ဖြစ်စေခြင်းနဲ့စင်းလေးဖြစ်မယ်လို့လည်းညီမတို့ထင်တယ်အဲ့မှာဘယ်လိုပြောမလဲဒီအခက်ခဲရပါတော့ဒီဖွင့်ပြောတဲ့အခန်းပေါ့နော်ဖွင့်ပြောတဲ့အခန်းကို3 4ခါ5ခါ6ခါမကရိုက်လိုက်ရတယ်ဘာလို့လဲဆိုတော့လေမမှတ်မိတော့လို့တကယ်တော့ကျွန်တော်ရင်းနေရမ်းခုံနေမေးကိုဖွင့်ပြောတဲ့ဥစ္စာကလေအရန်ရင်းနေခုံပြီးတော့အဲ့လိုမျိုးစကလုံးတွေကထွက်မလာဘူးခါတိုင်းဆိုလို့ရှိရင်ကျွန်တော်ဒီဒါလောလုပ်လို့ရှိရင်ဒါလောကြည့်လိုက်လို့ရှိရင်ခဏလေးပဲတိတ်ပြီးတော့အချိန်မပေးရအောင်အဲ့ဒီ romantic scene ကဘလိုပဲဖြစ်ဖြစ်ဒါပရိသတ်တွေအတွက်ဆိုလဲဒါအဓိကလေအဓိကဘယ်လိုပြောမလဲတကယ်ဒီကစင်တစ်ခုထဲမှာပါတာဖြစ်တဲ့အတွက်ကိုယ့်ရဲ့ကိုယ့်အမားတစ်ခုကြောင့်တခုခုမဖြစ်သွားစေချင်ဘူး။ကောင်းကျင်တဲ့စိတ်ကများနေရောလေအဲ့လိုမျိုးရင်းနေခုံတာလည်းပါတယ်လို့တကယ်အပြင်မှာဖွင့်ပြောနေရတယ်လို့လည်းခံစားရတယ်ပေါ့နော်။အဲ့တော့အဖြေကပါလေ။အဲ့တော့အဖြေကရင်ခုံတယ်ပေါ့။ရင်ခုံလို့ဒါလည်းထွက်မလာပဲခဏခဏရိုက်လိုက်ရပါဘူး။ဒါပေမဲ့ထွက်လာတဲ့အချိန်မှာတော့အားလုံးသဘောကျမယ်လို့တော့ထင်ပါတယ်။အဲ့တော့လည်းမသိဘူး။ဟုတ်တယ်။ तू ပြောသလိုပဲဘာမှမနိုင်မှမသိဘူး။မတော်မှန်းနေအကြာကြီးပဲ။ဖွင့်ပြောလိုက်တဲ့။နေဘူးကျဲတဲ့ရိုက်ရတယ်ကြားတယ်မဟုတ်ဘူး။ကြားကြီးပဲရတာ။ဘာမှတော့မပြောချင်ဘူးပေါ့နော်။ကိုရဲ့ right feeling ကဟိုကိုမားသွားတဲ့အမားတစ်ခုတော့ကြည်ကျင်နေတဲ့လက်ခံနေဆိုတဲ့ဘောပဲရောက်သွားမှာပဲ။ရိတ်သက်ကိုဘာကြီးပြောချင်လဲဆိုတော့အာပြီးတဲ့အထိဒီစကားလေးကိုအားပေးပါဟုတ်ကြည့်ရှုပေးပါတော့ဝေဖန်ပေးပါလို့ဒီအပိုင်းတူတဲ့ကိစ္စတွေပြည်သက်တွေအများနဲ့ complaint တက်ပါတယ်ဒီနောက်ဇကာနောက်ဇလန်တွဲတွေမှာလည်းဒီဇကာကိုတော့တိခံပေးပါနောက်ဇလန်တွဲတွေမှာလည်းအများကြီးပို့ပြီးအပိုင်းနေပို့ရှိအောင်အာစတားရှိပဲမိနစ်20လောက်ပါအောင်ကျွန်တော်စူးစမ်းပေးပါမယ်လို့ကတိပေးပါတယ်နော်ဟုတ်အာဘာပြောချင်လဲဆိုတော့ဒီစမ်းချက်တော့ဖူးစာဇလန်လေးကိုပေါ့နော်အစားနေကျွန်တော်အခုဆိုရင် ongoing ပြနေတော့ပေါ့နော်ဇလန်အဆုံးအထိကိုလည်းအခုလိုပဲတခဲနဲ့အားပေးကြပါအောင်ဝင်းရံပေးကြပါအောင်ဒီစမ်းချက်တော့ဖူးစာဇလန်ကလည်းပရိသတ်တွေထင်ထားတာထက်မျှလင့်ထားတာထက်ပိုကောင်းတဲ့အာဇလန်တွေလေးတစ်ခုဖြစ်မယ်ဆိုတာကိုကျွန်တော်အားမခံပါတယ်ယုံလဲယုံကြည်ပါတယ်လို့ပြီးတော့တစ်ဖွဲ့သားလုံးကလည်းတက်ညီတက်ညီနဲ့ပင်ပန်းခံပြီးတော့စူးစမ်းခဲကြတာဖြစ်တဲ့အတွက်ကြောင့်မို့လို့အာဘယ်ပြောမလဲပရိသတ်တွေစီကပြန်ရတဲ့ဒီတို့ဘယ်လိုလဲကျင်းရအောင်ပါ feedback တွေတွေစီပြန်ရတဲ့ comment တွေအဲ့ဒီလိုမျိုး feedback တွေကလည်းကျွန်တော်တို့အတွက်ဒါအားတစ်ခုဖြစ်စေတယ်ဗောနော်အဲကြောင့်မလို့နောက်ထပ်ဇလန်းလေးကိုလည်းထပ်ပြီးတော့အားပေးပါအောင်ခုဒီဇလန်းလေးကိုလည်းထပ်ပြီးတော့ဝင်းရံပေးကြပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်
มีรู้เยสังเกตุผู้ใดจะเล่นด้วยเลยอะคุณสูรุษินอปายสันเนติบริตาดิจิชูบีบีสุรออปายนอกจากจันดีเลยอปายนิมาเลยอะคุณอปายนิโออาเปเกตุลูเวจะเล่นปีส่งเนติจะเต็มไม่เนติจะดูอาเปชาบ้าอุลบิโอจะมาเลยสังเกตุผู้ใดสุรจะเล่นด้วยเลยกันยามารู้ลุงเอตัดสัตว์ลุงเอรีอาลงสูบีรอพันดีอาราพิเดตด้วยยามารู้โปรเฟชชั่นเนมจาร์เออปายนิปากงปานายมาเลยสครีปายมาอันเนจัดดีเลยชิกังชินายมาเลยยายกูยีบมาชอรีมาลาระเซมปีรายเลยพิเดตมาเลยถ้าจะมาลุดีจะตัวผู้ใจแสดงด้วยเออโลเอชเดอออริโอบายสายอ่ะแต่ไม่สายโลเอชเดอมีอะไรอยู่เลยโอ้ที่ขันคุณลบีรอที่ชูเบจาร์ปริตติโอเลยเชื่อมีอะไรเบตเนสราอพยจมาเอชดีแสดงด้วยเลโก้ส่งที่ที่ชูเบดโลมาฟิอาเอ็นเตอร์เมนงานเอาแท้เต็นเซเมออนไลน์ซีรีส์บ้างมีอะไรเอาเลยปริตติจีก้าท้าวชาวอาเปโบยมาพยจมาเอชปริตติจีอาลงเชื่อมีอะไรเบตมาเอชบาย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 